အားလုံးကိုမင်္ဂလာပါလို့နောက်တစ်ချိန်နှုတ်ခွန်းဆက်ပါတယ်ကျွန်တော်တို့လေးရမြောင်နေကိုရောက်ရှိလာပြီဖြစ်ပါတယ်ဒီတစ်ပတ်ထဲမှာကျွန်တော်တို့လေ့လာနေတဲ့နောက်ကိုပတ်တော်ကတော့ဒုက္ခကိုသီးခံခြင်းဒီနေ့မှာတော့ဒုက္ခကိုသီးခံနိုင်သည့်နည်းလမ်းများဆိုပြီးတော့ကျွန်တော်တို့ဘယ်လိုပုံစံနဲ့စုံစမ်းခြင်းနေဒုက္ခပြဿနာတွေကိုကျော်လွှားနိုင်မလဲလက်တွေ့ကြတဲ့နောက်ကိုပတ်တော်နည်းလမ်းများကိုလေ့လာရအောင်ဒီနေ့မှာတော့ကျွန်တော်နည်းလမ်းနှစ်ခုကိုပြောပြီးတော့မနေ့ဖြန်ကြရင်နီလန်းနှစ်ခုကိုပြောပြီးကျွန်တော်တို့အဆုံးသတ်မှာဖြစ်ပါတယ်။ကဲပထမဦးဆုံးတော့နီလန်းကတော့ဗာလဲဒုက္ခဆင်းရဲကိုသီးခံနိုင်မဲ့နီလန်းစုံစမ်းမှုတွေကိုကျော်ဖြတ်နိုင်မဲ့အရာပါလဲ။အဲ့ဒါကဘယ်ကစလဲဆိုတော့အစဦးကလေးကစပါတယ်နော်။အစဦးလို့ပြောတဲ့အခါမှာဘာကိုပြောရလဲ။ယေရှုခရစ်တော်နောက်ကိုပထမဦးဆုံးစလိုက်ဖို့ဆုံးဖြတ်တဲ့အရာအဲ့ဒီအချိန်ကလေးကကျွန်တော်တို့ဆုံးဖြတ်ချက်တွေကခိုင်ခန့်ဖို့လိုတယ်ပြတ်သားဖို့လိုတယ်။ဒါကြောင့်နံပါတ်1အချက်ကဗာလဲဆိုတော့ပြတ်သားတဲ့ဆုံးဖြတ်ချက်နဲ့ယေရှုနောက်ကိုလိုက်ပါဒီနေ့ယေရှုနောက်ကိုလိုက်တယ်ဆိုတော့ကျွန်တော်တို့ခဏတာသာယာဖို့အတွက်ပျော်ရွှင်ဖို့အတွက်မဟုတ်ဘူးကိုလိုချင်တဲ့အရာတွေရဖို့အတွက်မဟုတ်ဘူးကောင်းမွန်တဲ့တရားတစ်ခုကိုပိုင်ဆိုင်ဖို့အတွက်မဟုတ်ဘူးကြွယ်ဝခြင်းလို့ယေရှုနောက်ကိုလိုက်တာမဟုတ်ဘူးယောဂပျောက်ယုံလောက်ပဲယေရှုကိုကျွန်တော်တို့ကကိုးကွယ်တာမဟုတ်ဘူးเนาะနောက်ကျွန်တော်တို့မိယိုးဖလာငါ့အဖေမေတွေငါ့ရဲ့အရှိမရှိတဲ့လူတွေကိုးကွယ်ခဲ့လို့ငါဘာပဲဖြစ်ဖြစ်ဒီဘာသာဝင်ဖြစ်လိုက်မယ်ဆိုတဲ့ပုံစံနဲ့ယေရှုနောက်ကိုလိုက်ခဲ့တာမဟုတ်ဘူးသင်ဟာအဲ့လိုပုံစံနေနဲ့လိုက်ခဲ့တယ်ဆိုရင်စုံစမ်းစစ်ဆေးခြင်းလာတဲ့အခါမှာသင်မခံနိုင်ပါဘူးเนาะကြောက်ပေါ်မှာတည်တဲ့အိမ်လိုခိုင်ခန့်ခြင်းမရှိဘဲနဲ့သဲပေါ်မှာစောက်တဲ့အိမ်ကဲသို့ချက်ချင်းပြိုလဲသွားမှာဖြစ်တယ်။ဒါကြောင့်အစမှန်ဖို့လိုပါတယ်နော်အစမှန်ဖို့လိုတယ်။ကလေးလေးတယောက်ဟာဒီလောကကိုနော်စပြီးတော့မွေးဖွားခြင်းအပြင်ဝင်ရောက်လာတဲ့ခါမှာမှန်ကန်သောမွေးဖွားခြင်းရှိဖို့လိုတယ်နော်မှန်ကန်သောမွေးဖွားခြင်းမဟုတ်ဘဲနဲ့မာယွင်းတဲ့နော်နီးစနစ်တွေနဲ့မွေးဖွားလာတယ်ဆိုရင်ကိုယ်လက်အင်ကာချိုးရင်းတာတွေဖြစ်နိုင်တယ်။ကျန်းမာရေးချိုးရင်းနိုင်တယ်နော်သူရဲ့အုံနောက်ပိုင်းဆိုင်ရာနော်နောက်သွေးသားပိုင်းဆိုင်ရာသူရဲ့အသက်ရှူမှုဆိုင်နှီးမျိုးစုံပေါ့သူရဲ့ကိုယ်ခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအားလုံးမှာထိခိုက်မှုသွားပြီးတော့ဖြစ်တယ်။ဝိညာဉ်ရာလည်းဒီသဘောပါပဲကျွန်တော်တို့ born again လို့ပြောလို့ရှိပါတယ်ဒုတိယခြင်းမွေးခြင်းအဲ့တော့ကျွန်တော်တို့အားလုံးဟာယေရှုနောက်ကိုစပြီးတော့လိုက်ဖို့ဆုံးဖြတ်လိုက်တာနဲ့ဒါကလေးလေးတယောက်မွေးဖွားလာတဲ့တူတယ်။မှန်ကန်စွာကျွန်တော်တို့မွေးဖွားလာဖို့လိုတယ်။အဲ့ဒီတော့သင်ရဲ့ဆုံးဖြတ်ချက်ဟာမှန်ကန်ဖို့လိုတယ်။အဲ့တော့ကျွန်တော်ဒီနေ့အားလုံးကိုအားပေးခြင်းတဲ့အရာတစ်ခုကတော့ယေရှုနောက်ကိုလိုက်မယ်ဆိုရင်ပြပြတတဆုံးဖြတ်ပြီးလိုက်ပါဘလို့အချိန်နေမျိုးပါဖြစ်ငါယေရှုနောက်ကိုလိုက်မယ်ဘာနဲ့တူလဲဆိုတော့တော့ကျွန်တော်တို့မြန်မာအဖြစ်ပြနဲ့မြန်မာပြည်ကနော်ဇလန်အဖြစ်ပြနဲ့ပြောမယ်ဆိုတော့ဘယင်းအောင်ဖောင်ဖြက်ဆိုတဲ့စကားလေးရှိပါတယ်နော်စစ်တိုက်ဖို့လုပ်တဲ့ခါမှာငါတို့တေးသည်ဖြစ်စေရှင်သည်ဖြစ်စေဒီစစ်ပွဲတော့ငါတို့တိုက်မယ်ငါတို့နောက်ပြန်လောကမဆုတ်ဘူးဆိုပြီးတော့တခါတည်းရေကိုကူးလာတဲ့ဖောင်တွေကိုဖြတ်ပြီးတော့စစ်ပွဲကိုတိုက်တဲ့ခါမှာနိုင်တယ်ဆိုတော့ဒီတမိုင်းအဖြစ်ပြလေးကိုကျွန်တော်တို့ငငယ်ရသင်ခဲ့ရဘူးတယ်ဆိုတော့အဲ့မှာဘယင်းအောင်ဖောင်ဖြက်ဆိုတော့ဒါကဘာကိုပြောနေလဲဆိုရင်သွားမယ်ဆိုရင်နောက်ကိုလှည့်မကြည့်တော့ဘူးနော်နောက်ပြန်ဆုတ်တယ်ဆိုတဲ့အရာသူ့အတွက်စဉ်းစားစရာတခုမဟုတ်ဘူးရွေးချယ်စရာနည်းလမ်းမဟုတ်ဘူးတခုပဲရှိတယ်ငါယေရှုနောက်ကိုဘလို့အချိန်နေမှာပဲဖြစ်ဖြစ်လိုက်မယ်ဒီနေ့ယေရှုကိုသင်မိမိရဲ့ကယ်တင်ပါရှင်နဲ့အရှင်ခင်ဖြစ်ယုံကြည်လက်ခံတယ်ဆိုရင်အဲ့ဒီနှလုံးသားနဲ့လိုက်ပါနော်အခန်းတကားကိုတခါလဲတော့ခတ်လိုက်ပြီးတော့အဲ့တော့ကိုလွန့်ပလိုက်ပြီးတော့ဒီအခန်းတော့ငါဘယ်တော့မှပြန်မဝင်တော့ဘူးဆိုတဲ့ဆုံးဖြတ်ချက်မျိုးနဲ့အပြစ်ကိုဆွန့်လွတ်ဖို့လိုတယ်နော်သင်တက်မှတ်တဲ့အရာလိုချင်တဲ့အရာတွေအားလုံးကိုလှည့်မကြည့်ဖို့လိုတယ်။အဲကြောင့်ပထမတစ်ချက်ကပါလေပြတ်သားတဲ့ဆုံးဖြတ်ချက်နဲ့လိုက်ဖို့လိုတယ်။အဲ့တော့ကျွန်တော်တမန်တော်ဝိထုတဲကိုကြည့်လိုက်တဲ့ခါကျတော့နော်ဘုရားသခင်အမှုတော်ဆောင်တွေကနှုတ်ကပတော်ဝင်ခါကျတော့မြို့တွေရွာတွေမှာပြောင်းလဲကြတယ်။ဆိုတော့လူသစ်တွေဖြစ်လာကြတယ်နော်ယုံကြည်သူအသစ်တွေ။အဲ့ဒီလူတွေကိုဒီနေ့နှုတ်ကပတော်တွေမှာပါတဲ့အဖြစ်ပြက်ထဲမှာဗာတွေ့ရတယ်ဆိုတော့တမန်တော်တွေကနှိုးဆော်တဲ့စကားပြောတဲ့စကားကဒီစိတ်နှလုံးကတည်ကြည်ခြင်းနဲ့ပြတ်ပြတ်သားသားဆုံးဖြတ်ပြီးတော့လိုက်ကြပါဆိုတဲ့အကြောင်းသူတို့ကအဲ့ဒီစတင်ပြောင်းလဲလာတဲ့လူတွေကိုအမြဲနှိုးဆော်ရဲဆိုတော့တွေ့ရတယ်เนาะပထမဖြစ်ပြတကူကတော့တမန်တော်ဝတ္ထု7:21ကနေ23မှာတွေ့ရပါတယ်เนาะဘာနှစ်ပါးကပြောတဲ့အရာဖြစ်တယ်သခင်ဖရားကြီးလက်တော်သည်ထိုသူတို့နှင့်တကွာရှိတော်မူသည်ဖြင့်လူအပေါင်းတို့သည်ယုံကြည်၍သခင်ဖရားထံသို့ပြောင်းလဲကြ၏ကဲပြောင်းလဲလာကြပြီထိုအကြောင်းအရာကိုယေရုရှလင်မြို့၌ရှိသောအသင်းတော်သည်ကြားလင်အန်တီအုံမြို့တိုင်အောင်သွားစေမည်အကြောင်းဘာနှစ်ပါးကိုဆေလွတ်လေ၏ထိုသူသည်ရောက်၍ဘုရားသခင်ဂျေစုတော်ကိုမြင်လျင်ဝမ်းမြောက်ဝမ်းသာခြင်းရှိ၍ထိုသူအပေါင်းတို့သည်ယုံကြည်သောစိတ်နှင့်သခင်ဘုရားကိုမှီဝဲစည်းကမ်းမိအကြောင်းကိုတိုက်တွန်းနှိုးဆော်လေ။ဒီနေရာမှာရေးထားတဲ့ယုံကြည်သောစိတ်နှင့်ဆိုတာအင်္ဂလိပ်လိုဘလိုလဲရေးထားလဲဆိုတော့ resolute heart resolute ဘာကိုမှချွင်းချက်မရှိနော်ဘာမှခြံထားတာမရှိဘဲနဲ့အပြစ်အဝယုံကြည်ပြီးတော့ယေရှုနောက်ကိုလိုက်ကြပါလို့ထပ်မံနှိုးဆော်တယ်ဆိုတာကိုတွေ့ရတယ်တခါတမန်တော်14:21ကနေ22မှာဘလို့ရေးလဲဆိုတော့ထိုမြို့၌ဧဝံဂေလိတရားကိုဟောပြော၍လူများတို့ကိုတပည့်တော်ဖြစ်စေပြီးမှလူတရာမြို့ဣကောနီမြို့အန်တီအုံမြို့တို့ကိုအစဉ်တိုင်းလှည့်လည်၍ပြန်ကြ၏ထိုတို့ပြန်ကြစဉ်
တပည့်တော်များ၏စိတ်နှလုံးကိုမြဲမြံခိုင်ခန့်စေသဖြင့်ယုံကြည်ခြင်း၌တည်ကြည်မိအကြောင်းနှိုးဆော်ချီးပင်း၍ငါတို့သည်များပြားသောဆင်းရဲဒုက္ခကိုခံ၍ဘုရားသခင်နိုင်ငံတော်သို့ဝင်ရကြမည်ဟုဟောပြောပြညွန်ကြ၏မင်းတို့အယံချမ်းသာပြီးရင်တော့ဘုရားရှင်ကောင်းကင်နိုင်ငံတော်ငါတို့ဝင်ရမယ်လို့မပြောသွားပါဘူးเนาะအယံအောင်မြင်ကြော်ကြားပြီးတော့တတ်တောင်းတတဖြစ်တဲ့အခြေအနေကနေပြီးတော့ငါတို့ကောင်းကင်နိုင်ငံဝင်ရမယ်မပြောသွားပါဘူးဘလို့သူတို့နှိုးဆော်ပြီးတော့တရားဟောသွားလဲယုံကြည်သူအစ်တတွေကိုเนาะအခုမှယုံကြည်လာတဲ့သူတွေကိုတကယ်ကိုတက်မက်စရာကောင်းတဲ့စကားတွေနဲ့မဆွဲဆောင်သွားပါဘူးသူတို့ကဘလို့ပြောလဲသိလားငါတို့ဒီများပြားသောဆင်းရဲဒုက္ခကိုခံရ၍ဘုရားသခင်နိုင်ငံတော်သို့ဝင်ရကြမည်အခုမှပြောင်းလဲလာတဲ့ယုံကြည်သူတွေအတွက်เนาะကျွန်တော်တို့အခုခင်မှာဆိုရင်တော့တခါလဲချော်မော့ပြီးတော့เนาะတကယ်ကိုသူတို့ကြားချင်းစရာကောင်းတဲ့တရားဟောချက်တွေနဲ့ခါဆွဲခေါ်မိမှာပဲဒါပေမဲ့ဒီနေ့အားကြွယ်ဝခြင်းချမ်းသာခြင်းတသောသက်သာဖြစ်ခြင်းအခြေအနေတွေအားလုံးအမြဲတမ်းယေရှုကိုယုံကြည်ကောင်းနေမယ်ဆိုရက်တရားစကားနဲ့မသွေးဆောင်ဘဲနဲ့ဟေးမင်းတို့ယုံကြည်သူတွေငါတို့ယေရှုနောက်ကိုလိုက်ပြီးဆိုရင်တော့ဒုက္ခဆင်းရဲကိုနော်ရိုးရိုးတော့မခံရဘူးများပြားသောဆင်းရဲခြင်းကိုခံရမယ်အလွန်များသောဆင်းရဲဒုက္ခတွေကိုခံပြီးမှကောင်းကင်နိုင်ငံတော်ရောက်မှနော်ဆိုပြီးတော့တရားဟောသွားတာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းနော်ယေရှုနောက်ကိုလိုက်ပြီးဆိုရင်တသောသက်သာဖြစ်တဲ့အခြေအနေကနေငါတို့ရောက်မယ်လို့မထင်ပါနဲ့အခြေအနေဆိုးတွေအများကြီးကိုကြော်ဖြတ်ဖို့ရန်အတွက်เนาะဘုရားသခင်ကျွန်တော်တို့ကိုထိုရာများဖြင့်စုံစမ်းစစ်ဆေးပြီးဆွဲခေါ်သွားတယ်ဆိုတာကိုနှုတ်ကပတော်ကဖြစ်နားလဲရတယ်ဒါကြောင့်သီးခံခြင်းသိအရေးကြီးပါတယ်เนาะအဲ့တော့ကျွန်တော်ဒီပထမတစ်ချက်ကပါလဲယေရှုနောက်ကိုလိုက်တဲ့အခါမှာပြက်ပြက်သားသားဆုံးဖြတ်ပြီးတော့လိုက်ပါနံပါတ်2ချက်ကတော့ဒါเนาะသီးခံခြင်းဘယ်လိုသီးခံမလဲဆိုတဲ့အရာမှာနံပါတ်1အရေးကြီးအရာတစ်ခုကတော့မမြင်ရသောအရာတွေကိုမျက်မှောက်ပြုပါဒါသိအရေးကြီးပါတယ်ဘာကြောင့်လဲမမြင်ရတဲ့အရာတွေအားလုံးဟာအမြဲတမ်းတည်တယ်တဲ့မြင်ရတဲ့အရာတွေအားလုံးကခဏသာတည်တယ်မြင်ရတဲ့အရာပါလေဒီလောကမှာကျွန်တော်မြင်သမျှအရာအားလုံးဖြစ်တယ်အားလုံးကပျောက်သွားမှာပဲမမြင်ရတဲ့ဘုရားသခင်နဲ့ဆိုင်သောအရာအားလုံးကသာဝရတည်မှာဖြစ်တော့တကြောင်မလို့ထိုသာဝရကလာနဲ့ဆိုင်တဲ့အရာကိုမျက်မှောက်ပြုပြီဆိုရင်တော့ကျွန်တော်တို့ယခုခံရတဲ့ဒုက္ခဆင်းရဲပေါ်ပါခြင်းဖြစ်တယ်လို့ပေါ်လူပြောဆိုကျွန်တော်တို့ပြောနိုင်မှာဖြစ်ပါတယ်เนาะကျွန်တော်တို့မောရှေရဲ့အသက်တာကိုဟေဘဲเนาะအခန်းကြီး7အငယ်28မှာပြန်ပြီးတော့ပေါ်ပြထားတဲ့တတ်မှတ်ချက်လေးကအရင်ကောင်းတယ်ဒါဝိညာဉ်တော်ဖခင်ကဘယ်လိုတတ်မှတ်လိုက်လဲဆိုတော့ကျွန်တော်စံစာအဖြစ်ပြန်လဲပြီးတော့နားလည်ရတယ်။ယုံကြည်ခြင်းအဖြစ်ရှင်ဘုရင်အမျက်ကိုမကြောက်ဘဲအဲဂုတုပြည်ကိုစွန့်သွား၏အကြောင်းမူကားမျက်မြင်မရသောဖခင်သခင်ကိုမြင်ရပြီတကယ်တို့တည်ကြည်ခြင်းရှိ၏။တည်ကြည်ခြင်းဟာဘယ်ကလာလဲ။ခိုင်ခန့်ခြင်းဟာဘယ်ကလာလဲ။ဒုက္ခဆင်းရဲကိုတင့်40ရှင်ဘုရင်ရဲ့တားလို့ပြောရတဲ့တနေ့မှာရှင်ဘုရင်နော်နေရာကိုကတက်လှမ်းလို့ရတဲ့အဆင့်ဖြစ်တဲ့မင်းညင်မင်းသားအဆင့်ကပောင်မှာရှိတဲ့အကောင်းဆုံးတိုင်းနိုင်ငံရဲ့အမြင့်ဆုံးသောနေရာမှာတက်တောင့်တက်တာနေခဲ့တဲ့မောရှေဟာဂန္ဓာရထဲမှာတိုးတွေနော်စိတ်တွေကိုကြောင်းရင်းနဲ့နှစ်40ကျော်ဖြတ်တဲ့အချိန်မှာဘလို့အရာကများသူ့ကိုတည်ကြည်စေသလဲယုံကြည်ခြင်းတရားလဲမှာဆက်ပြီးရှိစေသလဲဘာလဲဆိုတော့မမြင်ရတဲ့ဖရာသခင်ကိုမြင်ရပြီတကယ်သူသူမှတ်တယ်သူဆွဲလန်းတယ်ဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာမြင်ရတဲ့အရာတွေထက်မမြင်ရတော့ဘုရားသခင်နဲ့ဆိုင်တော့ရဘုရားသခင်ကိုတာကြီးဆွဲလမ်းမယ်ဆိုရင်မျက်မှောက်ပြုမယ်ဆိုရင်ယခုခဏခံရတော့ဒုက္ခဆင်းရဲအပေါင်းနဲ့စုံစမ်းနှောက်ယှက်ခြင်းဟာတင့်အတွက်တသက်ခြင်းဖြစ်တယ်ဆိုတော့ဒီနေ့နောက်ဘက်တော်အဖြစ်ကျွန်တော်တို့တသက်ရှိပါတယ်တခါနှစ်ကောခန်းကြီးသုံးငယ်18မှာငါတို့ရှိသမျှသည်မျက်နှာဖုံးကိုဖွင့်လျက်မှန်ကိုကြည့်တဲ့တော့သခင်ဘုရားဤဘုံအထရေတော်ကိုကြည်မြင်၍ဝိညာဉ်တော်တရား၏အရှင်သည်ရောင်ကြီးတော်ကိုလွတ်တော်မူသည့်အတိုင်းငါတို့သည်ဘုံအထရေတိုးပွား၍ပုံတရံတော်နှင့်အညီပြောင်းလဲခြင်းရှိရကြ၏အဲ့တော့ကျွန်တော်တို့ရဲ့အသက်တာမှာเนาะကျွန်တော်တို့ရဲ့ဘုံအထရေကဘယ်အချိန်မှာเนาะဘယ်အချိန်မှာကျွန်တော်ရမဲ့ဘုံတွေကိုမြင်လာရတာလဲငါတို့ရှိမှသည်မျက်နှာဖုံးကိုဖွင့်လျက်မှန်ကိုကြည့်တကယ်တော့ဆိုတော့ကျွန်တော်တို့အခုမြင်နေရတဲ့ဇာတိရဲ့အမြင်တွေမဟုတ်ဘဲနဲ့ဒီဇာတိရဲ့အမြင်တွေကိုတခါလေလှန့်ချလိုက်ပြီးတော့เนาะဒါကိုကြော်ပြီးတော့ပေါ့ဘာကိုလှန့်ကြည့်ဖို့လိုလဲဆိုတော့ကျွန်တော်တို့တနေ့မှရမဲ့ဘုံအထရေကိုမြင်တတ်ဖို့လိုတယ်ဒါပေမဲ့ဒီဘုံတွေကအခုချိန်မှာဇာတိမျက်စိနဲ့တော့မမြင်နိုင်ပါဘူးဒါကြောင့်မလို့ဒီနေ့ထိုဝိညာဉ်အရာကိုဆွဲလန်းတော့ဝိညာဉ်သဘောနဲ့ရှုပြီးတော့เนาะဝိညာဉ်သဘောနဲ့ထိုအရာကိုဆွဲလန်းပြီးတော့တခါလေမြင်ရတကယ်တော့ငါတို့ရမယ့်ဘုံတွေတိုးပွားခြင်းဘယ်လိုဘုံတရံရှိမလဲဘုရားသခင်ဘုံတရံအညီပြောင်းလဲခြင်းရှိမယ်ဆိုတော့ဆွဲလန်းမှုဖြစ်တယ်ဒါကနှစ်ကောခန်းကြီး၄ဆက်ကွန်ဆက်ရှင်မှာဆက်ပြီးတော့တခါပြောထားပါတယ်เนาะဒါဇက်တိုက်ဆိုသလိုပါပဲအကြောင်းမူကမျက်မှောက်၌ထင်ရှားသောအရာတို့သည်ခဏသာတည်၍မထင်ရှားသောအရာတို့သည်အစဉ်မြဲတည်ကြောင်းကိုငါတို့သည်ထောက်လျက်ထင်ရှားသောအရာတို့ကိုမကြည့်မမှတ်ဘဲမထင်ရှားသောအရာတို့ကိုကြည့်မှတ်ကြစဉ်အခါယခုခဏခံရ၍
်ပေါ်ပါသောဆင်းရဲခြင်းဒုက္ခသည်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနေဆာထာဝရဘုံအထရေကိုငါတို့ဖို့ဖြစ်စေတတ်၏။နေသင်ခံရသောဒုက္ခဆင်းရဲအလုံးဘုရားသခင်သိမှတ်တယ်။သင်ရဲ့ကြားတဲ့မျက်ရည်အလုံးဘူတော်ထဲမှာတို့ထားတယ်။ဘာအတွက်လဲ။သင်ရဲ့ဘုံအထရေအတွက်ဒီနေ့ဘုရားသခင်ကအကုန်လုံးကိုမှတ်ထားတယ်ဆိုတာကိုနားလည်စေချင်တာဖြစ်ပါတယ်။ဘယ်ရာမှဘုရားသခင်ရှိမှအမှတ်တမဲ့ပျောက်ကွယ်သွားမှာမရှိပါဘူး။သင်ရဲ့ဒုက္ခဆင်းရဲခံခြင်းယခုကြုံတွေ့နေရတဲ့ပြဿနာတွေကိုသင်ဟာဘုရားသခင်ရဲ့နော်ဂတိတော်တွေနဲ့ဘုရားသခင်ကိုဆွဲလန်းခြင်းအဖြစ်ရင်ဆိုင်နေတယ်ဆိုရင်ဒီဟာတနေ့မှာဘုရားသခင်ကသင်ကိုပြန်လည်ပြီးတော့ဘုံသူတွေတိုးပွားခြင်းနဲ့ဆိုင်တော့ကောင်းကြီးမင်္ဂလာကိုအနှင်းမဲ့အချင်းရာဖြစ်တယ်ဆိုတော့ကိုနားလည်စေခြင်းနဲ့ဒါကြောင့်သီးခံခြင်းအဖြစ်ကြော်ဖြတ်ရအောင်အာမင်ခဏလောက်ဆုတောင်းကြပါစို့ဘုရားသခင်ကိုရောကိုယေရှုတင်ပါတယ်ဒီနေ့သီးခံခြင်းဆိုတဲ့အရာကိုလက်တွေ့ကြော်ဖြတ်တဲ့အခါမှာဒီကိုရောနောက်ကိုလိုက်တော်သူတယောက်စီတိုင်းဒီမိမိရဲ့အကျိုးတစုံတရာကိုရဖို့လိုက်ချင်မဟုတ်ဘဲနဲ့ဘလို့အချိန်နေမှာပဲဖြစ်ဖြစ်ယေရှုဖရာငါရဲ့ဖရာငါရဲ့ကယ်တင်ရှင်ငါရဲ့အရှင်သခင်ဆိုတာကိုဝန်ခံအံ့နံပြီးတော့ကိုရောနောက်ကိုအစင်အမြဲလိုက်တတ်တော်သူတွေဖြစ်ဖို့ရန်တည်ကြည်တော်သူတွေဖြစ်ဖို့ရန်ယနေ့မာစာဝါဖာဖရာသခင်ကိုရောကိုယေရှုတင်ပါတယ်အကျွန်တော်တို့အတွက်တိုးထားသောမမြင်ရသောကောင်းကြီးမင်္ဂလာများနဲ့ဒီနေ့ကိုရောရဲ့ဘုံအထရေကိုတိမတ်ဆွဲလန်းနိုင်ပါမိကြောင်းမြင်တတ်ပါမိအကြောင်းကိုရောဒီကျွန်တော်တို့ရဲ့ဝိညာဉ်မျက်စိကိုဖွင့်တော်မူပါကျွန်တော်တို့ရဲ့မျက်နှာဖုံးတွေကိုကိုရောဆွဲလှန်ပြီးတော့ဇာတိအမြင်တွေကိုဖယ်ရှား၍ဝိညာဉ်အမြင်အားဖြင့်ရှင်းလင်းစွာမြင်တတ်ဖို့ရန်မာစာပါမိကြောင်းယေရှုခရစ်တော်၏မျက်တော်နာမကိုအမိပြုလျက်ဆုတောင်း